ចောင်းသားចောင်းသူအားလုံးမင်္ဂလာပါ ဝါဆိုလန်းမှာကြိုဆိုပါတယ်ဆ ्याम မကတော့သရုတ်ထရန်မြန်မာစာသင်ကြားပေးမယ်ဆ ्याम မဒေါ်နီလာမြင့်မယ်ဖြစ်ပါတယ်ဒီနေ့သင်မယ့်သင်ခန်းစာကတော့သင်ခန်းစာ1ဖြစ်တယ်ကျဲနှင်းလကဗျာဖြစ်ပါတယ်ကျဲနှင်းလကဗျာရဲ့ရည်ရွယ်ချက်ကတော့ညကောင်းကင်ရဲ့သဘာဝအလောက်ကိုခန်းစားပြီးကဗျာကိုအတန်ဒီအတန်ထားမှန်မှန်ယူဆိုတဲ့ရန်ကဗျာပါအကြောင်းအရာကိုနားလည်ပြီးမိကုမြဖြည့်ဆို့တဲ့ရန်သင်ကြားပေးခြင်းဖြစ်ပါတယ်။ညအခါမှာမြင်တွေ့ရတတ်တဲ့ကျယ်နှစ်လကိုစိတ်ထဲမှာမြင်အောင်ခံစားပြီးရွတ်ဆိုကြည့်ပါဦး။ကျယ်နှစ်လမိုးပေါ်မှာကျယ်ရီဝင်လို့လာမင်းကထိန်ထိန်သာလာမင်းနဲ့ကျယ်တာရငယ်ဘဲဟာကကြီးပါလိမ့်ဘဲဟာကနီးပါလိမ့်ကဗျာထဲမှာပါတယ်ဘေဟာကကြီးပါလိမ့်ဘေဟာကနီးပါလိမ့်ဆိုတဲ့အမေးကိုဆ ्याम မတို့တွေကဗျာစာစုစီကိုစာရေးပြီးပေးကြရအောင်မရေးခင်မှာចောင်းသားចောင်းသူတွေဘယ်လိုရေးမလဲဆိုတာစဉ်းစားကြည့်ပါဦးသူ့စာစုရှင်ကျွန်တော်ကတော့လာမင်းကြီးကပိုကြီးတယ်လို့ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့လာမင်းကြီးကဝိုင်းဝိုင်းဆက်ဆက်နဲ့ကျဲကလေးတွေရဲ့အလယ်မှာထင်းထင်းကြီးမြင်နေရလို့ဖြစ်ပါတယ်။ကဗျာရဲ့ဆိုလိုရင်းနဲ့ကဗျာရွတ်ဆိုရင်ဘလို့ခံစားမိတယ်လဲဆိုတာကိုစဉ်းစားကြည့်ကြရအောင်။စဉ်းစားမိသည်မအချက်များကိုမှတ်စုရေးကြမယ်။ကျင်းနှင်းလားကဗျာကိုမရွတ်ဆိုခင်ခံစားမှုနဲ့ကဗျာကိုရွတ်ဆိုပြီးကလေးတို့ရဲ့ခံစားချက်ထင်မြင်ယူဆချက်ဘလို့ကွာခြားသွားတယ်လဲ။ကေကဗျာတပုတ်လုံးကိုအလွတ်ဆိုပြနိုင်သူများဆိုပြကြပါဦးညအခါကောင်းငင်မှာတွေ့တတ်တဲ့ကျယ်နှစ်လရဲ့အလှကိုခံစားပြီးကဗျာကိုရွတ်ဆိုကြရအောင်ကျယ်နှစ်လမိုးပေါ်မှာကျယ်ရီဝင်လို့လာမင်းကထိန်ထိန်သာလာမင်းနဲ့ကျယ်တာရငယ်ဘဲဟာကကြီးပါလိမ့်ဘဲဟာကနီးပါလိမ့်ကျယ်နှင်းလကဗျာကိုသင်ကြားလိုက်တဲ့အတွေ့ဆ ्याम တို့တွေအကျိုးကျေးဇူးတွေအများကြီးရရှိပါတယ်။ကျယ်နှင်းလသင်ကန်းစာဟာကဗျာအမျိုးအစားဖြစ်တဲ့အယူအဖတ်ကိုသင်ကြားပေးခြင်းဖြစ်တဲ့စဉ်စားတွေးခေါ်နိုင်မှုစွမ်းရည်ကိုလည်းရရှိစေပါတယ်။အခုသင်တဲ့သင်ကန်းစာကတော့ဒီလောက်ပဲဖြစ်ပါတယ်။စိတ်ဝင်စားစွာနဲ့စောင့်ကြည့်ရှုပေးတဲ့အတွေ့အကျောင်းသားအကျောင်းသူများအားလုံးကိုကျေးဇူးတင်ပါတယ်။နောက်သင်ကန်းစာလေးကြမှာဆ ्याम နဲ့ပြန်တွေ့ကြမယ်နော်။